အဲ့တော့ဒီကနေ့ data type တွေ variable တွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးဆက်ပြောအောင်เนาะအရင်လက်ချာမှာတော့ပြောခဲ့တယ် Java မှာ primitive data type ရှင်မျိုးရှိတယ်ကျန်တာတွေအားလုံးဒီ object တွေ class တွေနဲ့သွားတယ်အဲ့တော့ primitive data type ရှင်မျိုးမှာ true သို့မဟုတ် false เนาะဟုတ်တယ်မဟုတ်ဘူးဆိုတာကိုသိဉေဘူးလျံကိုကျင်ညာတယ် a b c d ဟာလာပေါင်းနှုတ်မြောက်စာအဲ့ထည်ကတစ်လုံးမဲ့အတိအကျသိဉေနေဆိုရင် character ကိုကျင်ညာတယ် character ဆိုရင် single quote နဲ့ရေးရတယ်ဒီလိုပြောခဲ့တယ်เนาะနောက်တစ်ခုကကျတော့ဗာပြောခဲ့လဲဆိုတော့ကိန်းပြည့်တွေကိုသိဉေနေဆို by short and long အဲ့ဒီလေးခုတွေကကိုကြိုက်တာကျင်ညာလို့ရတယ်ဘိုင်းဆိုလို့ရှိရင်တော့ဒါပါလဲဆိုတော့တရားဝင်ခြင်းအတိအကျမမှတ်ပြီဘူးဆိုရင်တော့မှတရားဝင်ခြင်းလို့မှတ်မယ်ရှော့ဆိုရင်3000ဝင်ခြင်းပဲရတယ်အိန္ဒိယဆိုရင်တော့တောင်အသင်းရုံကနေအိန္ဒိယနဲ့ရပြီအရန်ကိုကြီးမားတဲ့ခဏကြီးတွေကြမှာဒါလင်းလောင်းကိုသုံးမယ်နောက်တစ်ခုကလည်းဒသမခဏကြီးကိုသိမ့်မယ်ဆိုရင်2မျိုးရှိပါတယ် flow နဲ့ double နဲ့ဆိုပြီး2မျိုးရှိပါတယ်เนาะအဲ့တော့ flow ကကျတော့တောင်အသင်းရုံကနေဆို flow ကိုသုံးမယ်အရန် heavy ဖြစ်တဲ့ခဏကြီးမှာဒါလင်း double ကိုသုံးမယ်ဒါပြောခဲ့တယ်နောက်တစ်ခုကကျတော့ပြောခဲ့တာက variable တစ်ခုကိုကြီးညာမယ်ဆိုရင်เนาะ variable တစ်ခုကိုကြီးညာတော့မယ်ဆိုလို့ရှိရင်ဘာလုပ်ရလဲဆိုတော့ရှေ့ကနေပြီးတော့ data type လာရတယ် declaration လုပ်တယ်ပေါ့เนาะ declaration အဲ့တော့ declaration လုပ်တယ်ဆိုတာဘာကိုပြောရလဲဆိုတော့ declaration လုပ်မယ်ဆိုလို့ရှိရင်ရှေ့ကဘာလာရလဲဆိုရင် data type လာရတယ်เนาะကိုကြိုက်တဲ့ data type ပေါ့ကိုက true false သိနေတယ်ဆို boolean ပေါ့အဲ့ဒါမျိုးလာမယ် data type လာမယ်ပြီးလို့ရှိရင်ဘာလာမလဲဆိုတော့ variable name ဘာမှမထည့်ကျင်တော့ဘူးဆိုစမီကောမှာပိတ်ပလိုက်တကယ်လို့ထည့်ကျင်တယ်ဆိုရင်လည်း equal ဆိုပြီးကိုထည့်ကျင်တဲ့ value တန်ဖိုးလေးထည့်ပြီးရေးလို့ရတယ်ဒါကတော့ကိုယ့်အကိုကြိုက်တာလို့ဒီလိုမျိုး data type လေးနဲ့တွဲရေးတဲ့ဥစ္စာကိုဘာလုပ်တယ်လို့ခေါ်လဲဆိုတော့ declaration လုပ်တယ်လို့ခေါ်ပါတယ်เนาะ data type နဲ့တွဲရေးတာဒီ declaration လုပ်တယ်အဲ့တော့ကျွန်မပြောခဲ့တယ်ကလေးတစ်ယောက်เนาะကလေးလေးတစ်ယောက်ဆိုလို့ရှိရင်အဲ့ကလေးလေးတစ်ယောက်ဒီ name ဘေးကမွတ်တက်တစ်ခါလောက်ရတယ်နာမည်ဘေးကမွတ်တက်တစ်ခါလောက်ပြီးပြီဆိုတာနဲ့သူ့ရဲ့နာမည်ကိုသိသွားပြီဒါကြောင့်မလို့နောက်ပိုင်းမှာလူတွေကသူ့ကိုခေါ်တယ်ဆိုအဲ့ဒီနာမည်လေးနဲ့ပဲခေါ်လိုက်မယ်အဲ့တော့ပြောချင်တာကကလေးတွေမှာဆိုနာမည်ဘေးကမွတ်တက်တစ်ချိန်လောက်ပြီးရတယ်အဲ့ဒီလိုပဲကျမတို့ကလည်း variable လေးတွေကိုနာမည်ဘေးကမွတ်တက် declaration တစ်ချိန်လောက်ပြီးရမယ် declaration လောက်တယ်ဆိုတာဘာနဲ့တွဲရည်တာလဲ data type နဲ့တွဲရည်တာเนาะ data type နဲ့တွဲရည်တာဒီတစ်ချိန်မဲ့တွဲရည်ပြီးစရာလိုတယ်တစ်ချိန်တွဲရည်ပြီးလိုက်တာနဲ့ဟာဒါဒီဘာ data type လဲဆိုတာသူသိသွားပြီနောက်ပိုင်းမှာဆိုရင်သူ့ရဲ့နာမည်နဲ့ယူသုံးလို့ရပြီအဲ့တော့ကလေးတွေမှာ declarationနော်တစ်ချိန်လောက်ရသလိုကျမတို့ variable လေးတွေမှာလည်း declaration တစ်ချိန်ပဲလုပ်ပေးစရာလိုတယ်တစ်ချိန်လုပ်ပေးပြီးဆိုတာနဲ့နောက်ကြည်ကြည်ထက်ကြီးညာစရာမလိုတော့ဘူးအဲ့ဒီနာမည်ကိုယူသုံးလို့ရသွားပြီအဲ့တော့ declaration လုပ်မယ်ဆိုရင်ကျမတို့ကဘာလုပ်ရလဲ data type လာမယ် variable name လာမယ်အဲ့တော့ကျမတို့စဉ်းစားလိုက် boolean နော် true သို့မဟုတ် false သိနေတယ်ဆို data type နေရာမှာ boolean variable name ကတော့ကျမတို့ပြောခဲ့တဲ့အတိုင်း a to z dollar sign underscore 0 to 9ပါလို့ရတယ် 0 to 9 နဲ့စလို့မရဘူးเนาะတကယ်လို့အဲ့လိုမှမဟုတ်ဘဲနဲ့ a တို့ b တို့ c တို့တစ်လုံးပဲသိနေတယ်ဆိုရင်ဒါဒီပါ data type လဲ character data type ဥမာအပြင် age ပေါ့အသက်ပေါ့เนาะအသက်ဆိုတဲ့အခါကျတော့အသက်ဒီ integer ပဲဖြစ်မှာလေအသက်ဒီ integer ဖြစ် sorry ကိန်းပြည့်ပဲဖြစ်မှာလေပြောတာအသက်ဒီကိန်းပြည့်ပဲဖြစ်မှာအဲ့တော့ကိန်းပြည့်ဆိုရင်ကျမတို့က by short and long ဒီလေးခုတွေကကြိုက်တာကြီးညာလို့ရတယ်အဲ့တော့ကျမတို့ဒီယခုခေတ်လူသက်တမ်းဆိုလို့ရှိရင်အလွန်ဆုံးနေရာမှာ120ကျော်အထိပဲနေရတယ်ဟုတ်တယ်မလား130ဒီပါရင်မကြဘူးအဲ့တော့ကျမတို့ဘာဖြစ်လဲဆိုတော့ byte ဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ဆိုတဲ့အခါကျတော့120ခွန်ထိသိမ့်လို့ရတယ်ဆိုတော့ဒါ8ဆိုလို့ရှိရင်တ byte ညညာရင်လည်းဖြစ်နိုင်နေပေါ့ဘာလို့ဆိုတော့1000လို့ဘာလို့သိမ့်တာမှမရှိတာ100ကျော်လေးတွေပဲရှိတာဆိုတော့ byte နဲ့အဆင်ပြေနိုင်နေပေါ့နော်နောက်တစ်ခုကတော့3000ဝန်းကျင်ဆို short and in long စသဖြင့်ဒီလိုသွားတယ်အဲ့ဒီမှာအဲ့ဒါဆိုတဲ့အခါကျအခုပြောသွားတဲ့ဥစ္စာကဘာလဲဆိုတော့ variable တစ်ခုဒီတစ်ချိန် declaration လုပ်ပေးရပါမယ်။အဲ့ဒီ declaration လုပ်တဲ့ဆိုတာဘာလုပ်တာလဲ data type နဲ့တွဲရေးတာ။အဲ့တော့ပြလွဲပြန်ပြောမယ်ဆိုလို့ရှိရင်တော့ variable တစ်ခုဒီ data type နဲ့တစ်ခါတွဲရေးပြီးတော့မှကြီးညာပေးရမယ်။ကြီးညာပြီးပြီဆိုတာနဲ့နောက်ထပ်ကြိုက်တဲ့လူသုံးလို့ရတယ်အဲ့တော့ကိုစဉ်းစားပေါ့เนาะကိုကသိမ့်မဲ့ဟာဘာလဲကိုကသိမ့်မဲ့ဟာစာချောင်းကြီးသိမ့်နေတယ်စာချောင်းကြီးသိမ့်နေတယ်ဆိုရင်တော့ string data type ပေါ့စကားလုံးလေးတစ်လုံးမဲ့သိမ့်နေတယ်ဆိုရင် character data type ပေါ့ true သို့မဟုတ် false သိမ့်နေတယ်ဆိုရင် boolean data type ပေါ့ကိန်းပြည့်တွေကိုသိမ့်နေတယ်ဆိုရင် by short and long တွေကတခုလာမှာပေါ့ဓာတ်သမဂဏန်းတွေကိုသိမ့်နေတယ်ဆို float နဲ့ double နဲ့ကတခုလာမှာဒါ data type နေရာမှာလာမယ်ကောင် variable name နေရာမှာလာမယ်ကောင်ကတော့ရှင်းရှင်းလေးပဲ a to z ပါလို့ရတယ် dollar sign ပါလို့ရတယ် underscore ပါလို့ရတယ် 0 to 9ပါလို့ရတယ်ဒါပေမဲ့လည်းလို့0 to 9နဲ့တော့စလို့မရဘူးเนาะအဲ့ဒါလေးပြောခဲ့ပြီးသွားပြီကဲဟုတ်ပြီအဲ့ဒါဆိုဆက်ကြည့်မယ်အဲ့တော့ဒါ data type ပြောပြီးသွားပြီပေါ့เนาะ data type ပြောပြီးသွားပြီဆိုတော့နောက်ထပ်တစ်ခုကကျတော့ default value ဒါလည်းပြောခဲ့ပြီးသွားပါပြီเนาะ boolean ဆိုလို့ရှိရင်တော့ default value value ဒီ boolean မှာသိမ့်လို့ရတာ true သို့မဟုတ် false ဆိုရင် default value ဒီ false ဝင်မယ် by short in long ကိန်းပြည့်တွေကိုသိမ့်နေဆိုလို့ရှိရင်တော့ default value ဒီ0ဝင်မယ်နောက်တစ်ခုကကျတော့ float သို့မဟုတ် double ဓာတ်သမဂဏန်းတွေသိမ့်နေဆိုရင်တော့ 0.0 ဝင်လိမ့်မယ် object တွေမှာဆိုရင်တော့ဘာမှမထည့်ခဲ့ဘူးဆိုရင်တော့ now ဝင်လိမ့်မယ်ဒါကြောင့် now ပေါင်းထားတဲ့ exception ဆိုတာတက်ခဲ့တယ်ဆိုရင် object တွေဘာမှမထည့်ခဲ့လို့အဲ့တော့ဒီစုံတစ်ခုသွားထည့်ပေးလိုက်အဲ့ဒါဆိုလို့ရှိရင် now ပေါင်းထား exception ပျောက်သွားလိမ့်မယ်ဒါလည်းပြောခဲ့ပြီးသားနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီကနေ့ဘာအကြောင်းလေးကိုဆက်ပြောခြင်းလဲဆိုတော့ integer အကြောင်းလေးကိုနည်းနည်းဆက်ပြောခြင်းတယ်เนาะ integer အကြောင်းလေးဆက်ပြောခြင်းတယ်အဲ့တော့ integer ဆိုတာ int data type ပေါ့အဲ့ဒီ int data type ကိုမှာတဲ့
tambo ni ukuelu ya bar, ini eri int deh ku telai deh tambo constant sura tambo biara constant state buat sura telai deh tambo ada sahgeni, bahane sahgeni le, zero ne sahgeni, erau outelu usa bar mele, zero x adeh domo zero x aji ne sahgeni, eri kanggo hexadecimal usa bar mele, ada sura, pabio jenale sura zero ne lemas sahu, zero x ne lemas sahu, erau sura no bahalu usa dale sura decimal usa bar mele, no elu elu usa le elu biara, kehobi, erau solusi ye. Era solution zero ni sahaja resoin, out deh, how deh, no zero x ni sahaja resoin, hasa decimal, naruhu aja rot, cha kan ni sahaja zero domo zero x ni masahu, cha han ni sahaja resoin, era ubalu khole, eri usahu, wah decimalu khobar, ke ero namunali biologi me, namunali biologi me sero, indija di dalam gojin ya aja resoin, soja bazu indija, no n aku, pelaut helai leso, ngazen ni lu helai de, ho n aku ngazen ni lu helai de solution, hari ngan ni sahara. Ero biasa na zero ni lemas aw, zero is ni lemas aw. Ada sudah sih meh. Raja malu ni sendau ni jaga ni amah beri. Tapi hello, cuma kan ni biro beri beri itu je nyalai meh. Ini jah n one equal to tu teh utelai dah zero five two lo telai de. Ero zero five two lo teh gede solution. Zero ni sahaja pihade dua tadi balai out deh five two tu lo pihade dua deh. Tapi hello, cuma kan ni biro dia kahaja ro. Ini jah, no ini jah n two deh go. Indija andulah zero x five two lo teh garis main, no zero x ni sah garis main, tadi paro hasa garis main five two lo biar. Error, tiga orang aja zero ni lemas aw, zero ini lemas aw, sebab tu di bawah biar le sebab, cuma lo ni jadi tau ni jah, garis main dambo ngaji ni kopi biar. Tiga orang zero ni sah le, tiga orang di bawah biar le sebab outdate dambo ngaji ni kopi biar. Tiga orang aja zero ini sah rapih de, tadi biar bapih doa le sebab hasa garis main dambo ngazen ni biar apa sih tu abah deh, no tu ya lolo bung liria, lolo liria, lolo abah deh. Hobi, ada tu cuma ada liu, tu apa ame, no number system ni, belu lolo liria esok tu apa ame. Erau cuma lo number system ni, biar bah, lo biar ke deh soye number system, cuma lo limio poli, no, erau number system limio siapa deh, number system, no number system lo korah poli, erau limio siapa deh, peramar kuaro bahle soye binary bah. No binary, peramal kuah binary, binary sura dua le. No, atau binary sura kahaja lor tu di base pelawal le, so base two bar le. Base two so yang tu di, na long computer, na long computer so zero ane sahi lai dor, na long awan mah biar dua le. Atau zero ne awan ne computer. Now dia ada kuah atau bar le so out day. Kuna jua lu biar le tema power le out day. Out day aja lor base pelawal le so out day aja lor base eight bar. Base eight sura day bega si long computer abo. Si long computer zero ane sahi lai dor zero to seven so dah si long pi dua le. No. Now dia ada kuah atau cuma lu bau dong le so decimal decimal atau cuma lu ni jenis biar ni jah sekali low ni bo ni jenis biar ni jah ha bo no atau decimal decimal aja base pelaw le so base dia mah base dia so ada tu biar a selong computer lu biar a dah jam lu tu zero to nine dah jam lu cuma lu tau ne digit solution zero ane nine tiba si dah o pi ente saya yang one zero dulu biar dua le usah no atau decimal di base dia mah base dia so ada tu computer di selong mah zero to nine now dia ada kuah atau bau le so hexa decimal wa atau hexa decimal Ero hexadecimal sura kahaja ro hexadecimal aja ro base 60 wa, no base 60, base 60 sura ga dah secara long computer bo, secara long sura boh mana isu ino cuma long computer mah zero to sengah bo, sengah di computer mah, tapi mana lo dua belok computer lai deh so zero to nine, 90 ye lai deh, ye biro tersel jalu sian tersel la one zero la, di lupa mah sura dua tersel o a ne biang lai deh, ero zero to 50 aro 15 tiba, tapi mana a ar tersel, b ar sedi, c ar seni, d ar sedo Ia selai F ka sanga. Atau dia biar apa le so zero to 50 ber. Di kau ngah terser, di kau sete, di kau sene, di kau sedo, di kau selai, di kau ngah sanga. Di lubang zaman ni tua barai de. Ani mac, cuma rumah mac tak kuha. Tua bau tua ni bono. Number system ni ga tak kuha tak kuha. Sorry, tak kuha tak kuha. Cuma rumah biang tua dah sih dah. Oh, atau tak kuha tak kuha biang tua mesu. Tua bau tua ni ga. Cuma rumah dalih ber mac halai me. Dari mega tua sa. Decimal ni dua yang sama, elok decimal dua yang sama sura sura decimal ulah yang balung mana, lah yang piang ni miao mana, no elok decimal ni dua yang sama, decimal ulah resu yang miao, elok decimal ni dua yang sama lu biar elok dua jam lu, decimal ni dua yang panen sama le, binary dua yang base two sura dua, decimal ni dua me, base dua mana, binary dua me sura ni nasa, decimal ni dua me, base dua mana, outer dua me sura ini nasa. Decimal ni dua me, perlu dua malah. Hasa decimal dua me so 16 nesa. Atau decimal ga dua sa, panen sa malah. Binary dua ini nesa, outer dua ini nesa, hasa decimal dua ini 16 nesa. Atau decimal gua lah ini balu malah. Decimal lah ini miao, panen miao malu. Binary ni lah ini dua bawah ini miao, outer ni lah resu ini, satu bawah ini miao.
hexadecimal ကနေလာရဆိုရင် 60 power နဲ့မြောက်ရလိုက်မယ်နဲ့တူတယ်ကျွန်တော်တစ်ခေါက်ပြန်ပြောမယ် decimal ကသွားစာဘာနဲ့စာမှာလဲ binary ကိုသွားရင်နှစ်နဲ့စာ octal ကိုသွားရင်8နဲ့စာ hexadecimal ကိုသွားရင် 60 နဲ့စာသူ့ base တွေနဲ့စာတာ decimal ကိုလာရင်ဘာလို့မှာလဲမြောက်မယ် decimal ကိုလာရင်မြောက်မယ်အဲ့တော့ decimal ကိုလာရင်မြောက်မယ်ဆိုတော့ဘာနဲ့မြောက်မှာလဲ binary ကနေလာရင် 2 power နဲ့မြောက် octal ကနေလာရင်8 power နဲ့မြောက် hexadecimal ကနေလာရင်60 power နဲ့မြောက်ဒီလိုပုံစံမျိုးနဲ့လုပ်တယ်အဲ့တော့ကျွန်မခုနတုန်းက 52 ဆိုတဲ့ဥစ္စာလေးကိုနမူနာတွက်ပြမယ်နော်အဲ့တော့ 52 ဆိုတဲ့ဥစ္စာလေးကိုနမူနာတွက်ပြမယ်ဆိုတော့ခုနတုန်းကကျွန်မရေးခဲ့တယ် integer เนาะ n1 တန်ဖိုးတည်ကျွန်မဗာထည့်ခဲ့တာလဲဆိုတော့052လို့ထည့်ခဲ့တာအဲ့တော့0နဲ့စရင်ဒါသည်ဘာလဲအောက်တယ်အဲ့တော့52သည်အောက်တယ်အဲ့တော့အဓိပ္ပာယ်ကဘယ်လိုဖြစ်သွားလဲဆိုတော့ heavy 52လေးဒီအောက်တယ်ဆိုတဲ့အတွက် base 8ဖြစ်သွားတယ်အဲ့တော့မှကျွန်မတို့နေ့စဉ်သုံးနေကြခဲ့တဲ့ decimal ကိုပြောင်းမယ်ပြောင်းတော့ကျွန်မတို့ကဒီမှာပြောခဲ့တယ် decimal ကသွားရင်စားပါမယ် decimal ကိုလာရင်ဘာလုပ်မလဲမြောက်မယ်ဘာနဲ့မြောက်မှာလဲ octal ကနေလာမှာဆိုတော့8 power နဲ့မြောက်ပေါ့အဲ့တော့5 into 8 about 2 into 8ဒီလိုပုံစံမျိုးသွားမယ်အဲ့တော့အဲ့ဒီပုံမှာမှာဒီမှာထက်ကိန်းတွေကဘာထည့်မလဲဆိုတော့ဒါကဟိုပါပေါ့လေ0 debt နောက်ကနေစ0 debt ပြီးလို့ရှိရင် 1 debt အဲ့လိုသွားမယ်အဲ့လိုသွားတဲ့အခါကျတော့8တစ်ထက်ဆိုတော့8 85လီ40 40အပေါင်မြည်သည့်ထက်ကိန်းဆိုထက်ညွှန်း0ဆိုရင်အများတန်း1ဆိုနှစ်တလီဆိုတော့နှစ်အဲ့တော့အဖြစ်ဒီဘလောက်ရသွားမှာလဲဆိုတော့42အဲ့တော့ဒါ decimal ပါเนาะအဲ့တော့ဘာဖြစ်လဲဆိုတော့ octal ပေါ့နိ octal တန်ဖိုး52ကို52ကို decimal ပြောင်းလိုက်လို့ရှင်ဘလောက်ရလဲဆိုတော့42ပေါ့เนาะ42ရမယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှင်ခုနကတော့ရေးခဲ့တဲ့ hexadecimal hexadecimal လေးကိုတွက်ကြည့်မယ်ဆိုလို့ရှင်ဒီနေရာမှာဘလို့ဖြစ်သွားမှာလဲဆိုတော့ integer ဟုတ်တယ်เนาะ integer and do equal to ခုနကတော့ပြောခဲ့တယ် 0852အဲ့ဒီ 0852 ဆိုတဲ့ဥစ္စာဒီ 0x နဲ့စတာဖြစ်တဲ့အတွက် hexadecimal ပါ hexadecimal ဖြစ်တဲ့အတွက် 52 လေးဒီ base 60ပါအဲ့ဒါကိုပုံမှန်တိုင်းတွက်မယ်ဆိုရင် decimal ပြောင်းတွက်မှာဆိုတော့ဒီမှာ decimal base 10အဲ့တော့ decimal ပြောင်းခြင်းတဲ့အခါကျ decimal ကသွားစား decimal ကိုလာမယ်ဆိုရင်မြောက်ဘာနဲ့မြောက်မှာလဲ hexadecimal ကနေလာမှာဆိုတော့ 60 power နဲ့မြောက်ပေါ့အဲ့တော့ 5 into 60 about ဟုတ်တယ်နော် 2 into 60 အဲ့တော့ 60 power 0 60 power 1 16တစ်ထက် 16 16 5လီ80 80ရဲ့မြည်သည့်ထက်ကိန်းဆိုထန်းညွှန်း0ဆိုရင်အမြဲတမ်း1ဆိုတော့နှစ်တလီနှစ်ဆိုတော့82အဲ့တော့82အဲဒီ base 10ရပါတယ်ဟုတ်ပြီနော်အဲ့တော့ဒါလေးတွက်တာနားလည်နေမယ်နေတူပါတယ်ဒါကြောင့်မလို့တဲ့ဒီမှာဆိုလို့ရှိရင် integer တန်ဖိုးတွေမှာနော် integer နံဖိုးတွေမှာထည့်တဲ့ value ကိုကြည့်လိုက်ထည့်တဲ့ value ဒီ0နဲ့စခဲ့ရင်အဲ့ဒါဒီ octal ကိုညွှန်ပါတယ် 0x နဲ့စခဲ့တယ်ဆိုရင်အဲ့ဒီကောင်ဒီ hexadecimal ကိုညွှန်ပါတယ် 0 နဲ့လည်းမစအောင် 0x နဲ့လည်းမစအောင်ဆိုရင်တော့ဒါကျွန်တော်တို့နေ့စဉ်သုံးနေကြ yoyo decimal ပါပဲတဲ့နောက်ထပ်တစ်ခုကတော့ဒါကျမတို့ escape character လို့လည်းခေါ်တယ် special character လို့လည်းခေါ်တယ်ပေါ့နော်အောက်ကြောင်းစင်းညင်ကျမတို့က bracelet and ဆိုတာလေးရေးလို့ရတယ် bracelet and လို့ရေးလိုက်လို့ရှင်ဒါအောက်ကြောင်းစင်းမယ်ဒါကိုစင်းညင်တဲ့နေရာမှာ bracelet and လို့ရေးလိုက်အဲ့ဒါဆိုရင်အောက်ကြောင်းစင်းသွားတယ် keyboard ပေါ်က tap တစ်ချက်ခုံတာမျိုးလုပ်ချင်တယ်ဆိုရင်တော့ bracelet t ပေါ့နော်နောက်ထပ်အသုံးများတာလေးပဲကျမပြောလိုက်မယ် bracelet ကိုပေါ်ခြင်း bracelet ဟုတ်တယ်နော်နောက်တစ်ခု single goat လေးပေါ်ခြင်း bracelet single goatတပဲကုတ်လေးပေါ်ခြင်းဘက်စလက်တပဲကုတ်ကျွန်မဒါလေးကိုတစ်ခါတည်းစမ်းပြမယ်เนาะအဲ့တော့ကျွန်တော်တို့အောက်တစ်ချောင်းစင်းနေတယ်ဆိုရင်ဘာကိုသုံးလဲဘက်စလက် n ကိုသုံးပါမယ်နောက်တစ်ခုကကျတော့အမ် tab တစ်ချက်ခုံနေတယ်ဆိုရင်ဘက်စလက် t ကိုသုံးပါမယ်ဘက်စလက်လေးပေါ်ခြင်းနေဆိုဘက်စလက်ဘက်စလက် single ကုတ်ပေါ်ခြင်းနေဆိုရင်ဘက်စလက် single ကုတ်တပဲကုတ်ပေါ်ခြင်းဘက်စလက်တပဲကုတ်အဲ့တော့ကျွန်မအဲ့ဒါလေးကိုနမူနာလေးစမ်းပြမယ်အဲ့တော့ကျွန်တော်တို့ခုလက်ချောင်းဝန်းကိုသင်နေတာဖြစ်တဲ့အတွက်เนาะ test for လက်ချောင်းဝန်းဆိုတဲ့ package ထဲမှာပဲကျွန်တော်တို့ရေးပါမယ်အဲ့တော့ရေးပါမယ်ဆိုတဲ့အခါကျတော့ဒီမှာဝင်ကြည့်လိုက်တဲ့ test for lecture 1အဲ့ဒီမှာ class this တခုစောက်မယ်ဆိုတော့ new class အဲ့တော့ class ရဲ့နာမည်ကိုကျွန်မကဘာလို့ပေးလိုက်မလဲဆိုတော့အဲဟိုပါဘော test 2လို့ပဲပေးလိုက်ပါမယ် test 2အဲ့တော့ဒီမှာ class ရဲ့တွင်ကွန်းစလာမယ် class ရဲ့တွင်ကွန်းအပိတ်လာမယ်ဟုတ်တယ်နော်စကလုံးကြည့်ခြင်းနဲ့ဆိုရင်ဘာတော့ပြောခဲ့တယ် control plus ဟုတ်တယ်နော်သိခြင်းနဲ့ဆို control minus ဒီလိုသွားလို့ရပါတယ်ကဲဟုတ်ပြီအဲ့တော့ကျွန်မအရင်တော့လည်းပြောခဲ့တယ်ဒီနောက်မှာ enter ခောက်လိုက်တာနဲ့သူကနဲ့သူအတွင်းထဲလေးဝင်ပြီးသားဖြစ်သွားလိမ့်မယ်အဲ့တော့ကျမတို့က program တပုတ်ကိုစ run ရင် base function ကစ run တော့ main function ကနေစ run တယ်အဲ့တော့ public static void main အထက်ထဲမှာ string array ဖြစ်ရင်ပြီးရောအဲ့တော့နာမည်ကိုကြိုက်တာပြီးဆိုတော့ a လို့ပေးလိုက်တယ် array ဆိုရင်တောင်ကုန်လေးနဲ့ရေးတယ်ပြီးရင် enter ခောက်မယ်တွင်ကွန်းစမယ်တွင်ကွန်းစပြီးတာနဲ့ enter ခောက်လိုက်သူကသူ auto ပိတ်သွားလိမ့်မယ်နော်သူကသူ auto လေးပိတ်သွားလိမ့်မယ်ကဲအဲ့ဒါဆိုရင်ကျမ output လေးထုတ်ကြည့်မယ် output လေးထုတ်ကြည့်မယ်ဆိုတော့ system.out.print နော် system.out.print နဲ့အဲ့ထဲမှာကျမက hello နော် hello ဆိုတာလေးရယ်အဲနောက်တစ်ခုကကြာဘာလို့ချင်တာလဲဆိုတော့ welcome from welcome from JSC ပေါ့နော် JSC ဒီလိုလေးပေါ်ချင်တာအဲ့တော့ကျွန်မကဘာလို့ချင်တာလဲဆိုတော့ hello exclamation mark ပေါ်ချင်တယ်အဲ့ဒါပြီးရင်အောက်တစ်ချောင်းစင်းညင်နေဆိုတော့ရှင်းရှင်းလေးပဲအောက်တစ်ချောင်းစင်းညင်ပါတော့ bracelet and အဲ့တော့ကိုစင်းညင်တဲ့နေရာမှာ bracelet and ရေးလိုက်အဲ့တော့အဓိပ္ပာယ်ကဘာလို့ဖြစ်သွားတာလဲဆိုတော့ hello exclamation mark ပြီးလို့ရှင် bracelet and ဆိုတော့အောက်တစ်ချောင်းစင်းမယ်ပြီးရင် welcome from JSC လို့ပေါ်မယ်ဆိုတော့နှစ်ချောင်းပေါ်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာစမ်းကြည့်လိုက်လို့ရှင်
Belum pilih lagi so, basically answer di mana hello exclamation mark, basically answer out jauh sini terlalu boring, no? Ha, mahu out jauh no mesin no, buat hune tu hujat atau dolly cabi boleh jenis so, basically T tap dah check koma. Ero hello exclamation mark B tap dah check koma, ero di mana hello exclamation mark B ingibu buat ni tap dah check koma dalam gua awi ma, welcome from JSC terlalu boring abon, no? Kehau B, ero sini cuma ada tinggal liu. Tinggal liu melom melom cina, di sa cang liu melom melom cina, melom melom cina so di sa cang ya si ma kasa cha. No, kasa li di cang ni lai no, kasa cha bi bi zane keyboard buat ni control slash raga, huawei question meli ni ane, ero control S slash ye, no, ero li ni lai deh zane tu slash slash lu bawai control S, ting lai me, pilu sini cuman di ma range lai me, eksa cang bom la raw, ero dah balu deh lu kolej so, di lu slash slash ne. Jadi usaha, cuma orang balut dulu kalau so, komen bayi dulu kawal. Adik komen bayi lagi so, cuma orang baru dah rana tema tebi rali masih buat. Tadi orang cuma type so komen, no komen bayi macam solution ye. Tadi orang ni komen bayi macam slash slash ni bayi luar eh. Saat orang ni mihai so, no kusa bayi ni ni ani slash star ni sa, nausom master slash ni mihai bayi. Orang dulu mih komen bayi cara usaha di baru dah rana tema tebi rali masih bau. Tadi orang lu dulu hal ini, cuma orang belum ni amu mah dong le so, cuma orang ini amu mih ye biro mah. Tadi show hal ini, orang orang rana muda ini tak. Jenis ni, tak kau main baby roti ni luar barai. Nampu aja rakaat lima, cuma kau doyi lai deh. Di kau liat balu dah bahaya so. Abah ni biro sali ye bima tak jenis ni, kau main baby bima luar barai. Rasu bro orang ura, rana tema tema rana mati gay pukau no. Atau cuma sali deh. Di kau apa nak kau main gua belu ni amu matong le so. Dah balu dah, hua balu dah. Eh, elu mule deh. Nous le deh pukau no. Ye jenis ni kamu mah, kau main baby roti ye le si barai. Dah kau ni le jenis tu kuah. No, balu so cuma suja baju. No, kuah ni biro software house tu kuah lolo deh. Kuah ni lolo deh cuma kuah di software tu kuah jige deh bo. Jige biro kuah ni ane lolo tu ada. Lolo tu ada lu, eh software biar mesu betul dia biar malay. Adi yang macam si dia jangan lulu dia biar malay bo. Adi yang lalu lulu dia biar malay. Adi yang macam ni lulu dia biar malay. Terus biar malay. Ero kuah ni ada kuah kuah. Cakap lulu dia kuah biar malay so senaji. Adi cuma kuah dah kuah malay deh. Dah liat balu dah he. No, di ni liat balu dah he so kuah malay deh. Jige biar deh soye. Holuah, adi sahli di pabi nahl elu yare. Tajam lu cuma orang komen ye rasa program ada yau dua kau ni legend kuba. Tajam lu tercana ni jau ni masuk balu le sura komen ye le sura ini gua amat aku ni ne pilih, no. Aro komen ye le legend le lupa. Aro tajau ni u legend le sura no slash slash ne pilih yabar eh control slash kau ne pilih la. Rasu slash slash tu adu adu bawa la. Pilihan le control slash kau ne pilih la elu yare, no. Aro tajau ni boleh no slash star star slash ne ye pilih. Di masuk ni. Cuma di sana jangan lu komen betah deh, biar pilihan ni mana. Di sana jangan kasar cah, biar control slash ni lah, biar betul. Nampak control slash ni lah, biar betul. Nampak control slash ni lah, biar biru pun doai. Jadi lu, dah solusian komen betah usir. Renes ni awak mah pilih bola me. Dengar lu, control slash kau ni lah lu betul. Betul itu control S day me. Tapi beliau rela dana, memborong. Di luar luar tu, mana? Rasanya, kena cuma ubi ubi raga, babi ubi doai lese. Orang jauh sini, basle M. Tap dah check kau ni, basle D. Nampu basle surali bojen, basle basle de. Uba mah, cuma ni beliau bojen apa, no? Bojen aga C aga, no? C aga main program di luar bojen. Eh, di luar bojen, orang lalu output home. Output home surai kajar. Cuma bojen aga C aga, hodam lah C aga. Betul le surai kajar. Season ini jemaran dulu lagi tau. Siau ga, no siau ga, main bro ya. Eh, dulu bojana. Dulu bojana season ini jemaran apa? Di ni ama pesalah li bojana. Pesalah li bojana. Pesalah lu jilu mian bau. Ule, balu jibi amale. Pesalah pesalah jibi aman. No, eh, jemaran apa? Orang jauh sini pesalah M. Tap dah check kau ni. Pesalah T. Pesalah bojana. Pesalah benda kah jibi aman. Nak kah jibi am. Eh, rasu jemaran jual jila jemaran siau ga. Jemaran dulu lah. Pesalah terkah bebor. Ilu pesalah terkah bau. Ya, dua suri bojana ni ama pesalah nak kah jibi am. Aroh dah lihat lom lom cina uzo control slash komen begini macam biar pi jenai control slash biar pi jenai control slash. Hobi no, tin hejang zalo komen uyo bayi macam ni, sajau ni mihai bayi cina slash star, tin hari bayi cina uzo star slash. Dah zui bro run ni tema, eri sajau ni jang uter tema, mahou do, no, aroh jemaru di mana run jila lu cini, api tua malaroh, balu zui tin hejang lom lom do lu, no. Kaya hobi, era bido aje jemaru ni biro. Welcome from Java sura saliu, tebeko uline bojena. Solo raga welcome ya si ma tebeko tuh bo me. Welcome from JSC bo. No, ini nama tu. Bagi kau lihat ambil cene. Hobi elu lihat bojene. Erasuin system dot out dot system dot out dot println ne. No, erat bojene kau tu bagi kau tu ye. Erat permausung bojena. Tapi kau bojena. Tapi kau bojena. Besar leh tapi kau. Tapi kau bojena tu ye lah. Biar bojena aga welcome to JSC. Eri ya nama macam apa? Tapi kau lihat ambil cene. Tapi kau bojene besar leh. Tapi kau. Tapi. No, erat cuma elu ye biar me. Rodi kau ni, cuma ruangan jilai me.
ဒီကောင်လေးကိုရန်ကြည့်လိုက်လို့ရှင်ဒီမှာတွေ့လာကျွန်မမသိရသေးဘူးမသိရသေးတော့ဒီမှာသိမှလားတဲ့โอเคသိမယ်ပေါ့သိမယ်ဆိုတော့ဒီမှာပေါ်လာတယ်ဝေကန်တူဂျီအစီဆိုတာတပည့်ကုန်းနဲ့ပေါ်လာတယ်ဘာကြောင့်လဲဆိုရင်ပေါ်ခြင်းတဲ့ကောင်တပည့်ကုန်းဥစားနဲ့တပည့်ကုန်းဘိတ်တွေမှာရေးဒါပုံမှန်ရေးနေကြဒီမှာထက်ရေးလိုက်တာဘက်စလက်တပည့်ကုန်းဆိုတဲ့အတွက်ဒီမှာပါပေါ်လဲတပည့်ကုန်
run ji lai le soin welcome to gsc de lo paw twar de no a da so lo shin jama lo di character le ri ya me ne tu ba de a ro a thong mya de ha le ri jama ywe pyo twar de no auto chang sin nyin ye baslet an tap ta chak khoun nyin ye baslet t no baslet le paw chin baslet baslet single go paw chin baslet single go double go le paw chin baslet double go de lo twar ba de khuna ro a di comment nga pyo pi twar yi no comment nga pyo pi twar bi sa chang chang ne ko comment page chin ne soin slash let no da chang the po ga de ha ri ko comment page chin ne soin sa chin ne niya di slash star so nyin ne niya di star slash lo bait be ya de a ro comment go blo niya myo ma thong le soin ko a kou ye de kha ma da li ya ro ba lout da he da li ya ro ba lout da he so bi sa li de ne hmat tha chin ne kha ma comment go ye ba de khona ga jama byo ga de lo be comment ye de so ra kaung ne le chin de khu ba no ko ye kou di o tu mya win pye me so le comment le de phat pi lo pye yin lo shin ho ba ga lu sin pye da bo no da chaung mlo programmer ta yauk dwe kaung ne le chin de khu ba comment ye da a da chaung mlo jama ro comment ye de le chin le de lout ba me ke naw da de khu set pyo me naw da de khu a compatibility bi dwen data type တဲ့ဟုတ်ပြီ compatibility between data type ဆိုတာဘာကိုပြောလဲဆိုတော့ကျမတို့ data type ဒီမှာဆိုရင်ဂိမ်းပြည့်တွေကိုသိမ်းကျင်နေဆိုရင်ဘာတွေရှိလဲဂိမ်းပြည့်တွေကိုသိမ်းကျင်နေဆိုကျမတို့ byte short in long ဟုတ်တယ်နော်အဲ့ဒီထဲမှာဘယ်သူကအငယ်ဆုံးတော့ byte ကအငယ်ဆုံး short ကshort ကတူထည့်ကြီးမယ် integer ကတူထည့်ကြီးမယ် long ကတော့အကြီးဆုံးဒီလိုပုံစံသွားတယ်ပေါ့နော်အဲ့တော့ကျမတို့ဒီမှာဆိုလို့ရှိရင်ဆိုကြပါစို့ဥမာအဖြစ် byte ကခုနပြောခဲ့တဲ့ byte ကအငယ်ဆုံးနော်နော် byte က1 byte ပဲနေရယူလဲအငယ်ဆုံးအဲ့တော့ဘာဖြစ်လဲဆိုတော့နောက်တစ်ခု integer ဆိုကြပါစို့ integer ကကြတော့ကျမတို့ block byte နေရာယူလဲဆိုတော့4 byte နေရာယူလဲပြောရလို့ရှိရင်အဲ့ဒါဆိုရင် byte နဲ့ integer ဘယ်သူကကြီးလဲ integer ကြီးတယ်ကျမတို့ဆိုကြပါစို့ပိမ့်ပိမ့်ခက်ပိမ့်ပိမ့်လူတယောက်ကဝါတဲ့လူရဲ့အိမ်ကြီးဝင်မယ်ရတာပေါ့သူကသူပွားနေတာသာရှိမယ်ဝတ်လို့တော့ရတယ်ဒါပေမဲ့လို့ပိမ့်တဲ့လူက sorry ဝါတဲ့လူကကြတော့ပိမ့်တဲ့လူအိမ်ကြီးဝတ်ချင်တယ်မရဘူးဒီအိမ်ကြီးကိုအရန်ကိုဝတ်ချင်တယ်အဲ့ဒါဆိုကိုယ့်ကိုပိမ့်အောင်လုပ်ထားပဲအဲ့တော့ပြောချင်တာကျမပြောချင်တာကြီးတဲ့ထဲကိုငယ်တာထည့်ရင် okay ငယ်တဲ့ထဲကိုကြီးတာထည့်ရင်တော့မရဘူးဒီပြဿနာရှိတယ်အဲ့လိုပြောချင်တာအဲ့တော့ integer နဲ့ byte နဲ့ဆိုလို့ရှိရင်ဘယ်ကောင်ကကြီးလဲဆိုရင် integer ကကြီးတယ် byte ကငယ်တယ်အဲ့တော့ integer ထဲကို byte ထည့်မယ်စမ်းတာပေါ့ byte ထဲကို integer ထည့်မယ်မစမ်းဘူးအဲ့တော့သဘောတရားကဘယ်လိုလဲဆိုတော့ integer variable တစ်ခုကြီးညာလိုက်မယ် integer i เนาะတစ်စုံတစ်ခုပေါ့ထည့်ထားမယ်အဲ့လိုပဲကျွန်တော်တို့ဒီအောက်မှာ byte b ဆိုပြီးကြီးညာလိုက်မယ်เนาะတဲ့တော့တူထဲကိုတစ်စုံတစ်ခုထည့်ထားမယ်ဟုတ်ပြီအဲ့ဒီမှာကျမ i နဲ့ကို b ထည့်တယ် i နဲ့ကို b ထည့်တယ်ပြဿနာမရှိဘူးဘာလို့မရှိတာလဲဆိုတော့အထည့်ခံရတဲ့ i ဒီဒါအထည့်ခံရတဲ့ကောင်ဒီလိုသွားထည့်တာဟုတ်ဒီလိုသွားထည့်တော့အထည့်ခံရတဲ့ i ဒီ integer ထည့်တဲ့ကောင်ဒီ byte ဆိုတော့ကြီးတဲ့ထည့်ငယ်တာထည့်တယ်ဆိုတော့ဆန့်နေပြဿနာမရှိပါဘူးတဲ့ဒါပေမဲ့လို့ကျမက b တဲ့ကို i ထည့်မယ်တဲ့ b တဲ့ကို i ထည့်မယ်ဆိုရင်ဟဲ့ဒီ i လေးကို b တဲ့ကိုသွားထည့်လိုက်တဲ့အခါကျတော့ i ဒီ integer လေး byte ထည့်ကိုသွားထည့်တော့ဆန့်မလားမဆန့်ဘူးအဲ့တော့ပြောရလို့ရှင် i ဒီခက်ဝဝကြီးခက်ဝဝကြီးကိုပိန်တဲ့အင်းကြီးလေးဝတ်ချင်တယ်ဆိုကိုယ့်အကူပိန်အောင်လုပ်ဆိုလိုတာက byte ထည့်ကိုထည့်ခြင်းလဲဆိုကိုယ့်အကူ byte ဖြစ်အောင်လုပ်အဲ့ဆိုဒီရှိကနေပြီးတော့လက်သေးကိုလေးထဲမှာ byte ဆိုပြီးရေးပေးရတယ်အဲ့ဒါကိုကျမတို့ကဘာလုပ်တယ်လို့ဆိုခေါ်လဲဆိုရင် cast လုပ်တယ်လို့ခေါ်ပါတယ် type cast ပေါ့ byte ပြောင်းခြင်းလဲဆိုရင်ဒီမှာလက်သေးကိုလေးနဲ့ byte အဲ့ဒါဆိုကျမတို့ short ပြောင်းခြင်းရောဆိုကြပါစို့ကျမတို့ဒီမှာက short ဆိုတာရှိမယ် short s ပေါ့နော်အဲ့တော့တစ်စုံတစ်ခုထည့်ထားမယ်အဲ့ဒါကို integer i နဲ့ကို short ထည့်ခြင်းနဲ့ပြဿနာမရှိဘူးဘာလို့ဆို i ကကြီးတယ်လေကြီးတဲ့ထည့်ထည့်တာပြဿနာမရှိဘူးဒါမှမဟုတ် s ထဲကိုခုနကကျမကြင်ညာထားတဲ့ integer i လေးလာထည့်မယ်ဆိုရင်တော့ဆန့်လားမဆန့်ဘူး i ကိုကြီးတဲ့ငယ်တဲ့ထဲကိုကြီးတာထည့်မယ်ဆိုမဆန့်ဘူးအဲ့တော့ i ကို short ပြောင်းမှရမယ်ဆိုဒီရှိမှာလက်သေးကိုလေးနဲ့ sure အဲ့ဒါကိုကျမတို့က type cast လုပ်တယ်လို့ခေါ်ပါတယ်ဒါကြောင့်မလို့ byte ထဲကိုထည့်ခြင်းကွန်ဆာကိုပဲနဲ့ byte short တဲ့ကိုထည့်ခြင်းကွန်ဆာကိုပဲနဲ့ short အဲ့လိုပဲကျမတို့နောက်ထပ်တစ်ခုရှိတာက flow app ရှိမယ်เนาะ flow app ရှိမယ်ဆိုကြပါစို့ flow app ထဲကိုเนาะ flow app ထဲကိုကျမထည့်ထားတာကအဲ flow app ရှိမယ်ပေါ့နောက်တစ်ခု integer တဲ့ကိုကျမထည့်ထားတာက4ပေါ့เนาะ integer i နဲ့ကိုထည့်ထားတာက4လို့ထည့်ထားတယ်အဲ့တော့ကျမ app ထဲကို i လာထည့်တယ်ဆို i ထဲမှာရှိတဲ့ tempo app f ထဲကိုထည့်လိုက်တယ်ပြဿနာမရှိဘူး i ထဲမှာရှိတဲ့ tempo က4 f ဒီ flow ဆိုတော့ဒသမသိမ်းမှာဆိုတော့ f ထဲကို 4.0 ရောက်သွားမှာပြဿနာမရှိဘူးဒါပေမဲ့လို့ကျွန်မနမူနာပြမယ်နော်အဲ့တော့ flow f ရဲ့ tempo ဒီဆိုကြပါစို့ 4.5 flow မှန်းသိအောင်လို့နောက်ကနေပါထည့်ပေးရတော့ f ပေါ့နော်အဲ့တော့ 4.5 အဲ့ဒီ 4.5 လေးကိုကျွန်မက integer i နဲ့ကို f ကိုလာထည့်ခြင်းနဲ့ဆိုစဉ်းစားကြည့်လေဒါကြီးကဘယ်လောက်တုန်း 4.5 ကို integer i နဲ့ကိုလာထည့်ခြင်းတာဆိုတော့ i ဒီကိန်းပြည့်မဟုတ်ဘူးလား
4.5 ကိုကိမ့်ပြတဲ့ထင်ဒီထက်ကို 4 ပဲရောက်လာမှာ 0.5 ကြီးကဖြတ်ပြရမှာအဲ့ဒါမျိုးဆိုရင်လေကျမတို့ဘာပြန်လုပ်ပြရတော့ကက်စတီလုပ်ပြရတယ်ဆိုလိုတဲ့အထိပ္ပယ်က float ထဲကိုဒသမတွေကိုကိမ့်ပြထည့်ပြဿနာမရှိဘူးဘာလို့ဆိုဒသမတွေကိုကိမ့်ပြ4သွားထည့်လိုက်ရင် 4.0 ဖြစ်သွားမယ်ဒသမတွေကိုကိမ့်ပြ5သွားထည့်လိုက်ရင် 5.0 ဖြစ်သွားမယ်ဒသမတွေကိုကိမ့်ပြ2သွားထည့်လိုက်ရင် 2.0ဖြစ်သွားမယ်တန်ဖိုးစီပြောင်းလဲမှုမရှိဘူးဒါပေမဲ့လည်းကိမ့်ပြတဲ့ကိုဒသမထည့်မယ်ဆိုရင်တော့ဒသမနောက်ကခဏဖြတ်ပြရမှာဒါကြောင့်မလို့ကျမတို့ဒီဘာလုပ်ပေးဖို့လို့တော့ ကိန်းကြီးတဲ့ထဲကိုငယ်တာထည့်တယ်ကက်စတီလုတ်စရာမလိုပါဘူးငယ်တဲ့ထဲကိုကြီးတာထည့်မယ်ကိန်းပြတဲ့ကိုဒသမထည့်မယ်အဲ့ဒါဆိုရင်ကျမတို့ဒီဘာလုပ်ပေးရတော့ကက်စတီလုတ်ပေးရပါတယ်ဒါလေးပြောချင်တာအဲ့တော့ဘိုက်ကိုပြောင်းရင်လက်သေးကိုဖွင့်ပေးနေဗိုက်ရှော့ကိုပြောင်းရင်လက်သေးကိုဖွင့်ပေးနေရှော့အင်တီဂျာကိုပြောင်းရင်လက်သေးကိုဖွင့်ပေးနေအင်တီဂျာအဲ့ဒါကိုတိုက်ကက်စတီလုတ်တယ်လ
ni guest လုပ်ပေးရပါတယ်ဒါပါပဲเนาะအဲ့တော့ဒီ slide မှာပြောသွားတာကကျွန်တော်တို့က comment ပေးခြင်းရင်တချောင်းနဲ့ comment ပေးခြင်း slash slash เนาะအချောင်းနေအများကြီး comment ပေးခြင်း slash star star slash သုံးပုတ်တချောင်းရဲ့ဒစိမ့်တစ်ပိုင်းလေးကိုပဲ comment ပေးခြင်း slash slash star star slash เนาะနောက်တစ်ခုကကျတော့ compare လုပ်မယ်ဆိုလို့ရှိရင်ကြီးတဲ့ထဲငယ်တာထဲပြဿနာမရှိဘူးငယ်တဲ့ထဲကြီးတာထဲလည်း custody လုပ်ပေးရမယ်ကိန်းပြည်တဲ့ကိုဒသမထည့်ရင်လည်းကစီလုပ်ပေးရမယ်ဒီလိုပြောခဲ့တယ်เนาะကဲအဲ့ဒါဆိုဒါလေးရပါလိမ့်မယ်အဲ့တော့ပုံစံအသေးလေးရေးမယ်ဆိုတော့ဒီကောင်ပိတ်ပလိုက်မယ်เนาะပိတ်ပလိုက်ပြီးတော့အခုကလက်ချောင်းဝမ်းဆိုတဲ့အတွက်လက်ချောင်းဝမ်းနဲ့မှာပဲဒီမှာဖြစ်တဲ့အတွက်လက်ချောင်းဝမ်းနဲ့မှာclass တစ်ခုထပ်ဆောင်လိုက်မယ်ပေါ့เนาะ class တစ်ခုကတော့ data type တွေနဲ့ပတ်သက်ပြီးစစ်မှာဆိုတဲ့အခါကျတော့ဆိုကြပါစို့ test 2ပြီးသွားပြီဆိုတော့ test 3ပေါ့เนาะဘာကိုစစ်မှာလဲဆိုရင် data type တွေကိုစစ်မှာပေါ့ data type လို့ပေးလိုက်မယ်ကဲဟုတ်ပြီအဲ့တော့အဲ့ထဲမှာထုံးစံ night program တစ်ပုဒ်ကိုစရန်ရင် main function ကစရန်နဲ့ main function ကိုရေးခြင်းနဲ့ဆိုရင် public static void main ဒါလေးကိုတော့အခုအသေးမှတ်ထားအောင်မယ်နော် public static void main string array string မှာ s ကိုကြီးနဲ့ရေးပါတယ်ဘာကြောင့်လဲဆိုရင် class မလို့ပြီးလို့ရှိရင် enter ခောက်မယ်တွန်းကွန်းစမယ် enter ခောက်လိုက်မယ်သူ့အနေနဲ့သူတွန်းကွန်းပိတ်သွားမယ်ဟုတ်ပြီနော်အဲ့တော့အဲ့ထဲမှာကျမတို့ variable လေးတွေကြီးညာကြည့်မယ်ပြီးရင်ကျမတို့တခုရေးပြီးတိုင်း control s ပေါ့လေဒါပြီးမှပေါင်းလုပ်လို့ရပါတယ်အဲ့ဒါလေးနှိပ်တဲ့အကျင့်လေးလည်းလုပ်ထားနော်ကဲဟုတ်ပြီအဲ့တော့ဆိုလို့ရှိရင်ကျမတို့ကနေပြီးတော့ variable လေးတစ်ခုပေါ့ဥမာအဖြစ်ခုန integer ကိုစမ်းကြည့်အောင်ခုနကပြောခဲ့တယ်လေเนาะ integer n ရဲ့တန်ဖိုးကျမတို့ထည့်မှသည်52ဟုတ်တယ်เนาะပြီးတော့စမီကော်လန်ပိတ်အဲ့တော့နောက်ထပ် integer တစ်ခုကြီးညာကျင်တော့ integer n1 equal to ဟုတ်တယ်เนาะ integer n1 equal to 052နောက်တစ်ခု integer n3 เนาะ sorry n2 equal to 0x52အဲဒီလိုကြီးညာမှာကြီးညာပြီးရင်ကျမတို့ output ထုတ်ကြည့်မှာ output ထုတ်ကြည့်တော့ system.out.print ရှိတယ် system.out.println ရှိတယ်အဲ့တော့ကျမတို့ထုတ်ပြီးတာနဲ့ out အကြောင်းစဉ်းညင်တာဆိုတော့ system.out.println ထုတ်ပြီးတာနဲ့ out အကြောင်းစဉ်းမယ်ပေါ်ကျင်တဲ့ကောင်တပဲကုတ်ထဲမှာရေးဆိုတော့ number 1 number equal ဘလောက်ဆိုတာပေါ်ကျင်တာအဲ့တော့ကျမဒီမှာပေါ်ကျင်တာ number equal ဟုတ်ပြီနော် number equal ပြီးရင် space လေးကပေါ်ကျင်သေးတယ်အဲ့တော့ number ရဲ့နောက်မှာ space ပေါ်ကျင်တော့ကျမ number ရဲ့နောက်မှာ spaceပြီးရင် equal လေးပေါ်ကျင်တော့ equal ဒီနောက်မှာ space ပေါ်ကျင်တော့ space အဲ့ဒီရဲ့နောက်မှာမှာ n ရဲ့တန်ဖိုးပေါ်ကျင်တာကျမပြောတာက n ရဲ့တန်ဖိုး52ပေါ်ကျင်တယ်လို့ပြောတာ n ဆိုတဲ့စကားလုံးပေါ်ကျင်တာမဟုတ်ဘူး n ထဲမှာရှိတဲ့တန်ဖိုးပေါ်ကျင်တာတန်ဖိုးပေါ်ကျင်တပည့်ကုတ်ပြင်မှာရေးအဲ့ဒါဆိုအခုကျမပြောသွားတာကတပည့်ကုတ်ရဲ့ပြင်မှာရေးဆိုတော့ကျမဒီမှာတပည့်ကုတ်ရဲ့ပြင်မှာ n ကိုရေးလိုက်တယ်ပြီးလို့ရှိရင်ရှေ့ကစာချောင်းလေးနဲ့ဆက်ပေါ်ပါဆိုတော့ကျမဘာနဲ့ရေးလိုက်လဲဆိုတော့ plus နဲ့ရေးလိုက်တယ်အဲ့တော့ပြန်ပြောပြမယ်number equal number space equal space ဆိုတာဒီဓာတ်ရိုက်ပေါ်ကျင်တော့တပည့်ကုတ်ထဲမှာရေးဓာတ်ရိုက်ပေါ်ကျင်တပည့်ကုတ်ထဲမှာရေးပြီးရင်52ဆိုတာပေါ်ကျင်တာ n ဆိုတာပေါ်ကျင်တာမဟုတ် n ထဲမှာရှိတဲ့တန်ဖိုးပေါ်ကျင်တာတန်ဖိုးပေါ်ကျင်တပည့်ကုတ်ရဲ့အပြင်မှာရေးဒီနှစ်ခုကိုဆက်ပေါ်ကျင်တယ်ဆိုဂျာထဲမှာဗာနဲ့ဆက်မလဲ plus အဲ့တော့ကျမတို့က plus ရဲ့တန်ဖိုးအလုပ်လေးလဲကျမတို့သိသွားပြီ plus ရဲ့အလုပ်လေးကကနန်းချင်းချင်းဆိုရင်ပေါင်းတယ်ကနန်းချင်းချင်းဆိုပေါင်းတယ်ဒီရှိကတပည့်ကုတ်နဲ့ရေးတာဆိုတော့ကျွန်မပြောခဲ့ပြီးသား streamer ပဲတပည့်ကုတ်နဲ့ရေးတယ်အဲ့တော့ဒီကောင်ကတပည့်ကုတ်နဲ့ရေးတယ်ဆိုတော့ string streamer ဆိုရင် plus ဒီဘာလုပ်လဲဆိုတော့ streamer ဆို plus ဒီဆက်ပါတယ်အဲ့ဒါကြောင့်မလို့ number equal ရဲ့နောက်မှာလာပြီးတော့ plus လာဆက်တယ်တပည့်ကုတ်ပြင်မှာရေးထားတော့တန်ဖိုးဆိုတော့52ဆိုတာလာဆက်မှာပေါ့အဲ့တော့ number equal 52ဒီလိုပေါ်သွားလိမ့်မယ်အဲ့တော့ numbers space equal space 52ဒီလိုပေါ်သွားတာပေါ့နော်အဲ့တော့ n1 ရဲ့တန်ဖိုးလေးထုတ်ပြခြင်းတယ်အဲ့တော့ကျွန်မဒီမှာ print ln နဲ့ဘာကြောင့်ရေးခဲ့တာလဲနောက်တစ်ချောင်းစင်းပေါ်ခြင်းတို့အဲ့ဆိုသေးကြတယ်နောက်တစ်ခုရေးရင်ဒီအောက်ကနေဆက်ပေါ်လိမ့်မယ်နော်အဲ့တော့အောက်ကနေပြီးတော့ number 1 equal သူ့တန်ဖိုးထုတ်ပြခြင်းတယ်အဲ့တော့ကျွန်မတို့ system.out.print ဒီလိုအရှိရေးလဲရတယ်မရေးခြင်းအတူကောက်ရေးမယ်ဆိုအဲ system.out. system.sys
SYSOUD เนาะ SYSOUD အဲ့မှာမြန်မာစာနဲ့တော့ညီးတယ်တယ်မြန်မာစာရှိတဲ့လူတွေကမြန်မာစာကိုခဏ exit လောက်ထားလိုက်ခဏ exit လောက်ထားလိုက်ပြီးတဲ့အခါကျကျွန်တော်တို့ဒီမှာ SYSOUD လို့လုပ်ပြီး control ပြီးထားပြီး spacebar လေးကိုနှိပ်လိုက်အဲ့ဆို system dot auto break လာရေးပေးပြီးသွားပြီเนาะအဲ့တော့ကျွန်တော်တို့ဒီမှာပေါ်ကျင်တာကဘာပေါ်ကျင်တာလဲ number 1 space equal space ဒီလိုပေါ်ကျင်တာ n 1ရဲ့တန်ဖိုးပေါ်ကျင်တယ်ဆက်ဆက်ပေါ်ကျင်တယ်ဆိုရင် plus plus ဆိုတာ ਨੇ ကျွန်တော်တို့ခေါင်းထဲမှာတည်သွားပြီ plus ဒီခဏအချင်းချင်းဆိုရင်ပေါင်းပါတယ်ဟုတ်တယ်နော် string နဲ့ဆိုလို့ရှိရင်ဆက်ပါတယ်ကျွန်တော်တို့ကဓာတ်ရိုက်ပေါ်ကျင်ရင်တပည့်ကုတ်ထဲကိုရေးပါတယ်တန်ဖိုးပေါ်ကျင်တပည့်ကုတ်အပြင်ကိုထုတ်ရေးပါတယ်သူတို့နှစ်ခုဆက်ပေါ်ကျင်တယ်ဆို plus နဲ့ဆက်ပါတယ်ဒါလေးကိုသဘောပေါက်နိုင်မယ်နဲ့တူတယ်oh sorry ရှေ့ရောက်သွားတယ်အဲ့တော့ဒီနေရာမှာကျမတို့ဘသူတန်ဖိုးပေါ်ကျင်တာတော့ N1 ကဲမထူပါဘူးဆက်ရေးလိုက်တော့မယ်နောက်တစ်ခုပေါ်ကျင်တော့လဲ SYSOUD control ဖိမယ် spacebar ကိုပုံမယ်ပြီးလို့ရှိရင်ကျမတို့ပေါ်ကျင်တာကဘာပေါ်ကျင်တာလဲ number 2 number 2 space space equal space အဲဆက်ချင်နေဆိုတော့ plus ဘသူတန်ဖိုးတော့ N2 တန်ဖိုးအဲ့တော့ကျမတို့ဒီမှာ run ကြည့်လိုက်ပါမယ် run ကြည့်လိုက်တယ်ဆိုဒီမှာဘလို့ပေါ်လာလဲဆိုတော့တွေ့လားဘလို့တွေဘလောက်တွေပေါ်လာလဲဟလာ52 42 82အဲဆိုကျမတို့ခုနကတော့လှုပ်ထားတယ်အဖြေလေးနဲ့တူမတူကျမတို့သွားတိုက်ကြည့်အောင်အဖြေလေးနဲ့တူမတူသွားတိုက်ကြည့်တော့ဒီမှာ42လေနောက်တစ်ခုက82 decimal တန်ဖိုးပုံမှန်52ဒါကြောင့်မလို့ကျမတို့က n တန်ဖိုးထုတ်တော့52ဟိုကောင်ပြောင်းလိုက်တော့42ဟိုကောင်ပြောင်းလိုက်တော့82ဒါပါပဲသူ့ရဲ့လှုပ်လို့ပေါ့အဲ့တော့ကျမတို့ခေါင်းထဲမှာရှိနေရမှာက integer တန်ဖိုးလေးတွေဒီသူ့ထဲကိုထည့်လိုက်တဲ့တန်ဖိုးပေါ်မှာမူတည်ပြီးတော့မှ decimal လား octal လား hexadecimal လားခွဲတော့ပါတယ်0နဲ့စခဲ့တယ်ဆိုရင် octal လို့ယူဆပါတယ်เนาะနောက်တစ်ခုကကျတော့ 0x အသေး 0x အကြီးအဲ့ဒါနဲ့စခဲ့တယ်ဆိုရင် hexadecimal လို့ယူဆပါတယ် 0 နဲ့လည်းမစအောင် 0x နဲ့လည်းမစအောင်ဆိုရင်အဲ့ဒါကိုရိုးရိုး decimal လို့ယူဆပါတယ်เนาะနောက်ထပ်တစ်ခုကျွန်မဆက်ပြောမယ်နောက်ထပ်တစ်ခုကကျတော့ဒီမှာ integer data type တွေဘာဖြစ်နေတော့2နေတယ်ကျွန်မဒါလေးကို comment ပေးလိုက်မယ်เนาะ comment ပေးချင်တော့ slash star star slash ဟုတ်ပြီအဲ့ဒီလိုမျိုး data type 2နေရင်ကျွန်မတို့တချောင်းနဲ့ရေးလို့ရပါတယ်တချောင်းနဲ့ရေးချင် integern equal data type 2လို့တချောင်းနဲ့ရေးတာเนาะအဲ့တော့ n equal 52 comma ပြီးရင် n1 equal 052 comma n2 equal 0x52 ပြီးတော့စာကြောင်းပြီးတော့မှ semicolon ဒီလိုရေးလဲအတူတူပါပဲတဲ့အဲ့တော့ကျွန်တော်ဒီမှာ run ကြည့်လိုက်မယ်ဆိုလို့ရှိရင်အဖြေကအတူတူပဲထွက်ပါလိမ့်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်ပြောချင်တာကဟလာတချောင်းချင်းစီရေးလဲရတယ်သို့မဟုတ် data type 2လဲဆိုရင်ပေါင်းရေးလဲရတယ်ကဲနောက်ထပ်တစ်ခုစမ်းကြည့်အောင်နောက်ထပ်တစ်ခုကကျွန်တော်တို့ float နော် float ဆိုကြပါစို့ float f number ပေါ့အဲ f number f number တဲ့ကိုကျွန်မ 4.5 ထည့်ကျင်တော့ 4.5 float မှန်းသိအောင်လို့ f ဒါပဲနောက်တစ်ခုကျွန်မ variable တစ်ခုကျင်ညာမယ် double double ဆိုတော့ d number လို့ကျင်ညာလိုက်ရတယ်သူ့ထဲကိုကျွန်မတန်ဖိုးဘာမှမထည့်ခဲ့ဘူး semicolon ပိတ်ပလိုက်တယ်ကဲဟုတ်ပြီ float d point number is float number is ဘလောက်ဆို output ထုတ်ချင်တာအဲ့တော့ SYSOUD control ဖိမယ် spacebar ပုံမယ်အဲ့တော့ပေါ်ကျင်တဲ့စာသားလေးဓာတ်ရိုက်ပေါ်ကျင်တဲ့စာသားလေးကိုတပည့်ကုတ်ထည့်ရေးဆိုတော့flow number is ဒီလိုပေါ်ကျင်တာဟုတ်တယ်နော် is ရဲ့နောက်မှာလဲ space လေးချပေါ်ကျင်တာမဟုတ်ရင်ကနန်းကြီးနဲ့ is ကြီးနဲ့သွားပူးနေမှာဆိုလို့ပြီးတော့မှ set ပေါ်ကျင်တယ်ဆိုတော့ plus ဟုတ်တယ်နော်ဘသူ့ကိုပေါ်ကျင်တာ f number ကဲဟုတ်ပြီအဲ့ဒါပြီးသွားလို့ရှိရင်ကျမက double number is ဆိုပြီးတော့ d number ရဲ့တန်ဖိုးထုတ်ပြကျင်တာအဲ့တော့ကျမတို့က output ထုတ်ချင်တယ်ဆိုတော့ out ကြောင်းဆင်းပြီးထုတ်ချင်တယ်ဆိုတော့ SYOUD control space ပါဟုတ်ပြီအဲ့တော့ဒီမှာထုတ်ချင်တာက double number is ပြီးတော့မှဆက်ချင်တာဆိုတော့ plus ဘာကိုဆက်ချင်တာတော့ဒီ number ဟုတ်ပြီကျမတို့ run ကြည့်အောင်အဲ့ဒါဆိုရင်ဒီမှာကြည့်ကြည့်လိုက် तू က java ကတော့ default ထည့်ပေးတယ်ဒါပေမဲ့လို့ तू ကပြဿနာရှိတယ်တွေ့လား initialize လုပ်ပါတဲ့ तू ကဒီလိုလေးတော့ပြောပေးတယ် eclipse ကပြောပေးတာပေါ့အဲ့ဒါဆိုကျမတို့ဒီထဲကိုသွားထည့်မယ် double number ထည့်ချင်တယ်ဆိုဥမာထပ်ပါတော့ 5.7 ထည့်ချင်တယ်ဆို 5.7 ဒါပဲနောက်ကနေ d တွေပါတယ်ရေးစရာမလိုဘူးအဲ့တော့ကျမပြောချင်တာက floating point number ဆိုရင်နောက်က f ထည့်ပေးရပါတယ်ဟုတ်လားဒသမကနန်းမှာ f မထည့်ခဲ့ဘူးဆိုလို့ရှိရင်တော့ तू ကဘာလို့ယူဆသွားမှာလဲ double လို့ယူဆသွားမှာ range ကြည့်လိုက်အဖြေထွက်လာပါလိမ့်မယ် floating point number ရဲ့ 4.5 double number is 5.7 နောက်ထပ်တစ်ခုနောက်ထပ်တစ်ခုကကျတော့ဒါဆိုရင်ကျမတို့ဟိုပါပေါ့လေဟိုနောက်ထပ်တစ်ခုကဥမာအဖြစ် character เนาะ character ch ထဲကိုကျမ a အသေးလေးထည့်ခြင်းနေဆိုရင် a အသေးလေးပေါ့เนาะအဲ့ဒါပြီးသွားလို့ရှိရင်ကျမ output ထုတ်ခြင်းနေကဲအပေါ်ဆုံးအောက်ဆုံးမှာပဲထုတ်ပါမယ်ကဲအောက်ဆုံးမှာ character value is ဆိုပြီးတော့ output ထုတ်ခြင်းနေအဲ့တော့ SYSOUD control ဖိမယ် spacebar ပုံမယ်အဲ့တော့ character is ဆိုပြီးတော့ character value is ပေါ့အဲ character value is လို့ပေါ်ကျင်တော့ character value is ဆိုပြီးတော့မှ set ပေါ်ကျင်တာဆိုတော့ plus ဟုတ်တယ်နော်ဒါရိုက်ပေါ်ကျင်တပည့်ကုတ်ထဲမှာရေးတန်ဖိုးကိုပေါ်ကျင်တပည့်ကုတ်ရဲ့အပြင်မှာရေးနှစ်ခုကိုဆက်ချင်း stream မှာဆက်ချင်းရင် plus အဲဟုတ်ပြီဒီမှာ ch okay အဲ့ဒါဆိုလို့ရှိရင်ကျမတို့ဒီမှာသွားပြီးတော့ run ကြည့်လိုက်ပါမယ် run ကြည့်လိုက်လို့ရှိရင်ဒီမှာပါလဲဆိုတော့ character value is a ဆိုပြီးထွက်လာတယ်
အဲ့ဒါဆိုရင်အေအသေးရတံပိုးဘယ်လောက်တော့65ခုအဲ့ဒါကိုကျွန်မဒီနေရာမှာစင်ကယ်ကုတ်အေအသေးလို့မရှိတော့ဘဲနဲ့65ခုအရေးကြီးလိုက်မယ်ဘာဖြစ်မလဲဘာဖြစ်မလဲဆိုတဲ့ခါကျဒီမှာ range လိုက်လို့ရှင်ရင် နောက်တစ်ခုအကြကျွန်မစတရင်းလေးဆက်ပြမယ်ဘူလီယန်ကတော့ရမှာပါဘူလီယန်ANS equal to true အဲဒီလိုလေးထည့်ထားမယ်ပေါ့ANS ထဲကိုထူးထည့်တာလေအဲ့ဒါဆိုရင်အဲ့ဒီကောင်လေးကိုကျွန်မတို့အောက်ပို့ထုတ်ချင်တယ်ဆိုရင် နာမည်ဆိုတာဒီဥမာကျွန်မနာမည်ဆိုရင်မြတ်မွန်အေးဆိုMYATSpace MONSpace EYE ဒီလိုသိမ်းတာအဲ့တော့ကာရိုက်တာတွေအများကြီးစုထားတာကိုကျွန်မတို့ကစတရင်လို့ခေါ်တယ်အဲ့တော့စတရင်အော့ဘဂျက်တစ်ခုကိုစောင့်ချင်စတရင်နာမည်ဆိုတော့နိမ်းလို့ပေးလိုက်မယ်အီကွယ်အော့ဘဂျက်စောင့်ချင်ဘာကီးဝတ်ကိုသုံး new keyword ကိုသုံးပြီးရင် class name နဲ့ချွတ်ချွတ်တူတဲ့ဖန်ရှင်ကိုလန့်ခေါ်ဆိုတော့ string ဟုတ်တယ်နော်အထဲထဲမှာထည့်ချင်တာအကဲဆိုကြပါစို့steady right now လို့ထည့်ချင်တယ် steady right now dash mdy အဲဒီလိုလေးထည့်ချင်တယ်โอเคစာကြောင်းလေးကျောင်းဆုံးနာနဲ့ဘာလို့ပေးရမှာလဲစမီကော်လန်ပိတ်ပေးရမယ်အဲ့တော့ဒီမှာဘာလုပ်မလဲဆိုတော့ အဲ့တော့ string name equal နောက်တနည်းရေးလို့ရတာ string ဆိုတပည့်ကုန်းနဲ့ထည့်အဲ့တော့ဒီမှာ steady right now dash mdy ဒီလိုမျိုးတပည့်ကုန်းလေးနဲ့ထည့်လိုက်ရင်လည်း string ကတော့အလုပ်လုပ်ပါတယ်တဲ့အဲ့တော့ကျွန်တော်တို့ဒီမှာ run ကြည့်လိုက်လို့ရှိရင်အလုပ်လုပ်သွားပါလိမ့်မယ်အဲ့တော့ကျွန်မပြောချင်တာကဒီလိုတပည့်ကုန်းနဲ့ရေးတဲ့နည်းသည် string object မှာပဲရပါတယ်တခြား student တို့ဘာတို့မှာဒီနည်းနဲ့ရေးချင်တယ်ဆိုရေးလို့မရပါဘူးအခုကျွန်မရေးပြသွားတာလေးသဘောပေါက်မယ်နဲ့တူပါတယ် အဲ့တော့ integer မှာဆိုလို့ရှိရင်တန်ဖိုးက3မျိုးရှိတယ်ရိုးရိုးဒက်ဆီမယ်လားအောက်တယ်လားဟက်ဆာဒက်ဆီမယ်လားဆိုပြီးရှိပါတယ်အဲနောက်တစ်ခုကကျတော့ floating point နော် floating point ဆိုရင်တော့ f ထည့်ပေးရတယ် float ဆိုရင်တော့တပည့်ဆိုရင်တော့နောက်ကနေ f ထည့်စရာမလိုဘူးပေါ့နော် character ထဲမှာဆိုလို့ရှိရင်တစ်လုံးမဲ့သိနေတယ်ဆိုအဲ့ဒီတစ်လုံးကို single ကုန်းနဲ့ရေးလဲရတယ်အဲ့ဒီတစ်လုံးရဲ့ဂဏန်းတန်ဖိုးကိုထည့်လဲသူကသူ auto character ပြောင်းပေးသွားတယ်ပေါ့နော်နောက်ထပ်တစ်ခုကတော့ string object ကိုစောင့်ချင်တယ်ဆိုရင် new string ဆိုပြီးရေးလို့ရသလိုသို့မဟုတ်တပည့်ကုန်းနဲ့တန်းထည့်လဲရပါတယ် နောက်တစ်ခု system.out.print သို့မဟုတ် system.out.println အဲ့ဒီတွေမှာ output ထုတ်ချင်တဲ့အခါမှာဒါရိုက်ပေါ်ချင်တဲ့ကောင်ကိုကျမတို့ဒီတပည့်ကုတ်ထဲမှာရေးပါတယ်တန်ဖိုးပေါ်ချင်တဲ့ကောင်တွေကိုကျမတို့ဒီတပည့်ကုတ်ရဲ့အပြင်မှာရေးပါတယ်သူတို့နှစ်ခုကိုဆက်ပေါ်ချင်တယ်ဆိုရင်တော့ကျမတို့ဒီ plus နဲ့ဆက်ပါတယ်အဲ့ဒါဆိုကျမတို့ဒီမှာသိစေချင်တာ plus ရဲ့အလုပ်လုပ်ပုံပါအဲ့တော့ plus ရဲ့အလုပ်လုပ်ပုံကဘယ်လိုလုပ်လို့လဲဆိုတော့ โอเคအဲ့ဒါဆိုဒီထိရရဲဆိုနည်းနည်းလေးဆက်သွားရအောင်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အပေါင်းဒီဟုတ်လားA+B A ရလဲခဏ B ရလဲခဏဆိုရင်အပေါင်းဒီပေါင်းပါတယ်သို့မဟုတ် string ဆိုလို့ရှိရင်အပေါင်းဒီဆက်ပါတယ်เนาะအဲ့တော့ကျွန်မဒီလက္ခဏာလေးတွေကိုပြီးရင်တော့ဒီလေးပြန်ပြောမယ်ဒါမှလည်းအခုလက္ခဏာလေးတွေစမ်းကြည့်ကြင်တာကအပေါင်းခဏန်းရှိမယ်အနှုတ်ဒါကအနှုတ်လက္ခဏာဒါကစတားဆိုတာလ
Sanji me sura kha jaro naw tha takhu sanji me sura jamaru di ma ba lou lai mle sura kha jaro class takhu saw lai me aro class ye name ya test 4 lo pe lai me ke hob bi aro jamaru 8 the ma program da bok ko sa ran be phan shin a sa ran no main phan shin a sa ran ne jama byo ba de no jama ye video lecture re ko na thong ne kha ma video file nyu di dai na ma thong ma ne da na thong ne so all in so pi twa ma no na thong me lo sai ku lai da ne set ne takha de na thong ma takha de like lou ba no na thong like like lou like na thong like like lou like takha de ta byai ne the lou twa ba me no aro program da bok ko sa ran yin be phan shin a sa ran no main phan shin a sa ran ne no ara li ri ya le like like byo ara ma ya twa ma no
Aro main function sa ran ne main function yoe yin ne so yin no juma ro blu yee le public static void main da ri wo juma na yi wa si yin lo thak ka thak ka pyo na no public static void main string array ke hou bi ai de ma ma juma ga variable na khu jin nya jin ne ta khu a 7 thain me naw ta khu a 2 thain me so ro 2 ye 7 ye so ro gain pye gain pye so ro juma lo phit nai ne data type di by show in long di le khu ya chai da phit lo ya de ဒါ two and seven နဲ့ so ခဏန်း ကသေးသေးလေးခက်သေးသေးလေးခက်သေးသေးလေးဆိုတော့ကျမတို့ဘာနဲ့တင်ရတော့ဘိုင်းနဲ့တင်ရတယ်အဲ့တော့ဘိုင်းထဲမှာ n1 ပေါ့ system.out.println ဟုတ်တယ်နော်ပြီးတော့ခါကျတော့ number 1 equals ဆိုတဲ့ကနန်းလေးဒီ type ပေါ်ကျင်တာဖြစ်တဲ့အတွက်တပည့်ကုတ်ထဲမှာရေး 7 ဆိုတာဒီ n1 ရဲ့တန်ဖို့ပေါ်ကျင်တာဖြစ်တဲ့အတွက်တပည့်ကုတ်ပြင်မှာရေးဆိုတော့တပည့်ကုတ်ရဲ့ပြင်မှာ n1 အဲ့လိုပဲ number 2 equals 2 ဆိုတာပေါ်ကျင်တာဖြစ်တဲ့အတွက် system.out.println system.out.println နံပါတ်1 plus number 2 equal ဒါရိုက်ပေါ်ကျင်တော့တပည့်ကုတ်ထဲမှာရေးမယ်အဲ့တော့ system.out.println နံပါတ်1 plus number 2 equal ဒါရိုက်ပေါ်ကျင်တော့တပည့်ကုတ် တယ်လို့လောက်ပါတယ်အဲ့တော့ကျမတို့ဒီကောင်လေးကိုရန်ကြည့်လိုက်မယ်အဲ့တော့ကျမတို့မျှော်လင့်ထားတာကနံပါတ် 1 plus number 2 equal ဆိုပြီးတော့နံပါတ် 1 နံ 2 ဆိုတော့ခဏချင်းချင်းပေါင်းလို့ရတဲ့တန်ဖိုးဆို 7 နဲ့ 2 နဲ့ပေါင်းတော့ 9 လို့ထွက်လာမယ်လို့ကျမတို့ယူဆတယ်အဲ့တော့ကျမတို့ရန်ကြည့်လိုက်တယ်ဒါပေမဲ့လို့ 9 လို့မထွက်လာဘူး 7 2 လို့ထွက်လာတယ်เนาะအဲ့နေရာလေးကျမတို့တစ်ချက်မှတ်ဖို့လိုတယ
ตัวเนี่ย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 
เออเบกองโหอิญซะลุดตรงแล้วเบกองโหอิญซะลุดเลยဆိုတော့ဘယ်သူကြီးကိုလှုပ်လိုက်တာစတရင်ကြီးကိုလှုပ်လိုက်တာစတရင်ကြီးကိုလှုပ်လိုက်တော့သွားပြီးတော့ นามวันเนี่ยนามดูเนี่ยอิญบ้องจินน่ะတော့นามวันเนี่ยนามดูเนี่ยอิญบ้องจินน่ะตินชามาဆိုကျွန်တော်တို့ဘာလုပ်ပေးရလဲအရင်တွက်ချင်တဲ့ကောင်ဆိုဂွန်းခက်ပေးရတယ်အဲ့ဆိုဒီနေရာလေးမှာဂွန်းခက်ပေးလိုက်ရင်တော့သူနဲ့သူနဲ့အိမ်ပေါင်းမယ်ပြီးတော့မှသူနဲ့လာဆက်မယ်အဲ့လိုဖြစ်သွားမှာအဲ့တော့အခုကျွန်မပြောသွားတာကဒီမှာ ရောအရင်ပေါင်းခြင်းတဲ့အခါကျတော့ကျမတို့ကအရင်လှုပ်ခြင်းတဲ့ကောင်ကိုဘာလုပ်ပေးရလဲဂွန်းခက်ပေးရတယ်ကဲအဲ့ဒါဆိုကျမတို့ဒီမှာသွားပြီးတော့ဂွန်းခက်ကြည့်လိုက်မယ်အဲ့တော့နံပါတ်1နဲ့နံပါတ်2လေးနဲ့ကိုကျမဂွန်းခက်ကြည့်လိုက်မယ်အဲ့တော့ဂွန်းခက်ကြည့်လိုက်ပြီးတဲ့အခါကျတော့ဒီနေရာမှာသွားပြီးတော့ရန်ကြည့်လိုက်ပါမယ်ရန်ကြည့်လိုက်လို့ရှင်နံပါတ် 1 plus number 2 equal 9 လို့မပေါ်ချင်တော့ဘူးကျမဘာပေါ်ချင်တာလဲဆိုတော့ 7 plus 2 equal 9 လို့ပေါ်ချင်တာကဲအဲ့ဒါလေးကိုရေးကြည့်မယ်အဲ့တော့ system dot out dot print ရတဲ့ 7 ဆိုတာပေါ်ချင်တော့နံပါတ်1တန်ဖိုးပေါ်ချင်တော့ ဒဘယ်ကုတ်ထဲဆရာမလို့အပြင်မှာရေးအဲ့တော့ 7 ပြီးလို့ရှင်ပေါ်ချင်တာကဘာပေါ်ချင်တာ plus ကပေါ်ချင်တာဆိုတော့ဒဘယ်ကုတ်ထဲမှာရေးဆက်ချင်တော့
plus bojana gao de bego tema ye zero de bego tema le ba be bojana plus be bojana dali u shime ne du ba de nan one zero ba bo maro seven plus zero set de seven ye nao ga ni ba li u set lai do plus ho bi seven plus di ro bo bi ai nao ga ni two zora bo jana nan two tan bo mo bu la set bo jana zero plus nan two ye tan bo jana zero de bego bi ma nan two azo jama ro khu be thi bo wa yi do seven de bego tema ye thara plus zero seven plus Tapi kalau biar mama jadi ada enam dua zero two seven plus two equal lo bojono equal di tambah bojono apa sih dah tu? Tapi kalau tema jadi rasa bojono plus rasa bojono kalau tapi kalau tema jadi zero equal second zero plus betul ni bangun lo yang apa sih? Namun ni enam dua ni bangun lo yang apa sih? Yang bangun yang apa sih dah tu? Kena ni out awal lagi mana out he? Rasanya cuma satu satu jenis tu. Di kalau di tapi kalau biar mama jadi ada tu tambah bojono seven. Biar di kalau tapi kalau tema jadi ada tu dah ekor bojono zero plus how do not know who such no jari plus ne sada er 7 plus digaw ba bom le 2 pi lo digaw de be gou the yit tha so tan bu dai bo so equal 7 ne 2 ne paung lo ya de phi so 9 er jama range ji ba me er 7 plus 2 equal 9 er so aku jama ba lakkhana atwe yee bi twa bi lo apaung lakkhana atwe yee bi twa bi er so yin ain sa thi a nou a myaw a sa modulus er le ku a ain sa ba er lakkhana le de jama lo mmat mi me no lakkhana le de mmat mi me lakkhana le ria apao no amyao asa modulus ho bi no a di usa le ri ko yee kae me a lo jama apao twa pa no chang yee pya wa le so apao twa ga dilo po jana da chang dilo po jana da chang na chang yee pya de a di lo be no a lo a nout twa le na chang amyao twa na chang asa twa na chang a jwon twa na chang no a lo yee kae me ke mya mya le chin ma mya mya ya ma ba now လက်ချာတွေဆိုလို့ရှိရင် exercise တွေအများလာပါလိမ့်မယ်အခုတော့အစာပိုင်းဖြစ်တဲ့အတွက်နည်းသေးတယ်ဒါမှမဟုတ်နည်းသေးတယ်ဆိုပြီးနေကျွန်မရှင်းသွားတဲ့အချိန်မှာ theory သဘောတရားတွေများပါတယ်အဲ့ဒါကိုကျွန်မပြောသလိုစာအုပ်လေးတုပ်ထုတ်ပြီးတော့ live map ပါအဲ့တော့ရေးခိုင်းတဲ့ဟာလေးတွေကို live ရေးပါနောက်ပိုင်းမှာ exercise တွေများလာလိမ့်မယ်များများလေးချင်းမှများများရမှာ programming ဆိုတာကိုကိုယ်တိုင်လုပ်မှရမှာဟုတ်ပြီနော်ကဲဟုတ်ပါပြီအဲ့ဒါဆိုရင်ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်လက်ချာကြမှာပဲတွေ့ကြပါမယ်